ခိုးလက်ရှိတန်တွဲရည်ကျိမှုအခြေအနေပေါ့နော်ခိုးလက်ရှိအရတော်တော်အခြေအနေဆိုးနေပေါ့နော်ရေမိုးကြီးနေရတော့၃ရက်လောက်ရှိပြီပေါ့နော်၃ရက်လောက်ရှိပြီခိုး၃ရက်လောက်ရှိတဲ့ဟာကိုရေကနေပြီးတော့ဒီလုံဝကြာမတော်ဘဲနဲ့ဒီနေ့မှအခြေအနေပိုဆိုးလာတယ်ပေါ့နော်ဒီနေ့နဲ့ဆိုရင်ဒီနေ့နဲ့ဆိုတော့၃၃ရက်မြောက်လောက်ရှိပြီပေါ့နော်၃ရက်မြောက်မှတခါတည်းအခြေအနေကနေပြီးတော့ခိုးအိမ်ပေါ်ထပ်ပါမြုပ်ကုန်ပြီပေါ့နော်အိမ်ပေါ်ထပ်တင်မြုပ်ကုန်ပြီတော့ဒီ တော်တော်ကြီးဟိုကအခက်အခဲဖြစ်နေကြဘူးကုမိလေးမလားအိုမီကာလေးပြန်နေတော့ဒီဖုန်းကားတွေလေးမရှိကြတော့ဘူးပေါ့နော်ဖုန်းအဆက်တွေအားလေးမရတဲ့လူတွေများတယ်ရတဲ့ဟာလေးဒီအကောင့်တော့မေပေါ့နော်အ мян တင်ပေးကြပါအဲ့လိုသတင်းမီဒီယာတွေအားလေးခုအရန်အနိုင်နေပေါ့နော်ဒီဟိုကတိတ်မတင်ပေးကြဘူးပေါ့နော်ခုလက်ရှိအခြေအနေကိုအော်ဒီတငငရှင်းတရားနေပြီးတော့ကုညီလှမ်းတောင်းလို့ကျွန်တော်ခုစီဖုန်းဆက်လိုက်တာပါ တင်ပေးကြပါအောင်လို့ကိုတို့မီဒီယာတွေရောနော်မီဒီယာတွေအလုံးတင်ပေးကြပါခုညပေးကြပါလို့တန်တွဲအစီအ ని ရောတော်တော်ရှင်းနေဆိုးနေပါတယ်လက်ရှိပေါ်နော်လက်ရှိအဆိုဆုံးကတော့တန်တွဲမြို့ပေါ်နော်တန်တွဲမြို့18ညရောတောင်ကောက်ကြောက်ဖြူအာတော်တော်ကြီးကိုကြီးနေပါတယ်ရေတွေကတော့လက်ရှိမှာတော့ပေါ်နော်ဒီအဆိုဆုံးကတော့ဒီတန်တွဲကဒီအင်းအင်းရဲ့ပေါ်ထပ်ဗမာကောင်ကြားပြီပေါ်နော်တော်တော်ကြီးကအခက်အခဲဖြစ်နေပါတယ်